Hello ပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ main thing က channel ကနေပြန်လဲယူဆလိုက်ပါတယ်ကျွန်တော်တို့ရဲ့ main thing က channel ကနေတင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်နိုင်ထွန်းရဲ့နှစ်ပတ်စာပုံနာပေတင်ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပြောစဉ်ညနားမစင်မီမှာကျွန်တော်တို့ရဲ့ main thing က channel ကို subscribe နဲ့ရလို့ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရန်ရှယ်ယာလေးလုပ်ပေးသွားကြပါအောင်ခင်ဗျာအလုံးတော်ချစ်မိတ်ဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေဆူတောင်းမြင်တာပို့တာလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ငါပါပါတန်နင်းကလေးသားသူမြတ်ကိုင်းကြမှာကန်စားတာမှာ2020နဲ့6ခုနှစ်9လပိုင်း31ရက်မှเนาะ9လပိုင်း16ရက်16ရက်မှ31ရက်လာကုန်နှစ်ပတ်တာကာလအတော်အတွင်းမှာအတိုက်ခိုက်နဲ့များတတ်တယ်ငွေကြေးကိစ္စရနဲ့ပတ်သက်တဲ့ပြည်ပခါတို့ရင်ဆိုင်ဖြစ်ရှင်ရခင်ရှိတယ်လုံငိုင်းနဲ့ပတ်သက်ပြီးတော့ပရိပခါတို့ကြုံတွေ့ရတတ်တယ်။အာမခံတတ်သိလိုက်လက်မှတ်ရေးထုတ်လူငွေကိစ္စရတော့ဂယုဆိုင်ပေးပါ။အကြစီရွယ်ချက်တို့ပြတ်တတ်တယ်မလုံနာတဲ့လူငွေကိစ္စရတော့ဖြည့်ရှင်းရခင်ရှိတယ်။စေတနာကောင်းပြီးအချုပ်ကိစ္စရတဲ့မှာခံခမကောင်းဘူးဖြစ်နေတယ်။အာမခံတတ်သိလိုက်လက်မှတ်ရေးထုတ်လူငွေကိစ္စရတတိတူးရမယ်။ခုနှစ်လပိုင်း20ရက်ကျော်နောက်ပိုင်းမှာမေးချက်နဲ့ချက်ကိစ္စရတဲ့ဖြည့်ရှင်းရခင်ရှိနေတာကတန်နင်းငယ်တွေသားသမီး။အိမ်ကောင်ရဲ့မတိမမြတ်မပြည့်မလဲကြုံတွေ့ကိန်းထမ်းမှာဖြစ်နေတာကတန်နင်းငယ်တွေဒါကြောင့်အဆဆရရခကျူးဆိုင်ပေးဖို့တတိပြုတ်ပေးဖို့တန်နင်းငယ်တွေသားသမီးများကိုဆက်မေတ္တာရက်ခံပါရစေ။နောက်ဂျာမိုင်းကန်ဇာတာမှာဆိုလို့ရှိရင်ဂျာမိုင်းဇာတာမှာအရေးပြားလို့နဲ့ပတ်သက်တဲ့ဂျာမိုင်းအစုံနာတာလို့နဲ့ပတ်သက်တာခကျူးဆိုင်ရမယ်။အစုံရင်ချက်ချောင်းဆုပ်အရေးပြားထိခိုက်ဒဏ်ရာမကောင်းအတက်နိုင်သောခကျူးဆိုင်ပေးပါအချို့ကိစ္စမှာစိတ်ဒနာဝေဒနာဖြစ်နေတယ်။စိတ်လေးနဲ့ထိမ့်ပေးရမယ်။ကံကောင်းခြင်းလုပ်ငန်းစီးပွားအတိုက်အခက်အနောက်ရှက်တို့ကင်းစင်ဝေးစေလို့တဲ့အတွက်ညောင်ပင်မှာညောင်ပင်မှာနော်ညောင်ပင်ချိန်ရင်မှာရေခွက်22တခွက်လောင်းလို့ပေးပေးပါအခက်အညံ့နေကင်းသွားမယ်စနေသားသမီးနေတူနာတူတန်ငင်းတွေတန်ငင်းတွေစနေနဲ့သဟာစတာမလူလာအတ္တတွေကြုံတွေ့ရတတ်တယ်ပြဿနာပရိပခခြင်းဆိုင်ရာခိုင်းနေရှိနေတယ်စားသွားလောက်ကကျုံးမှုတတိထားပေးဖို့ဆက်မြတ်တာရက်ခန္ဓာတန်ငင်းတွေသားသမီးခင်ဗျာရောင်းရွေးရေလုံငန်းကိစ္စလို့နဲ့ပတ်သက်ပြီးအောင်မြင်မယ်။ရောင်းကုန်ပစ္စည်းတို့အရောင်းတွင်ချက်မယ်။စိတ်ဒေါသလေးကိုနည်းနည်းဖိနှိပ်ရမယ်။အရှုပ်ကိစ္စမှာစေတနာဝေဒနာတွေဖြစ်နေတယ်။ဒါကြောင့်စားတာတောက်တာသွားတာလာတာလုတ်ကင်တာဂယုဆိုင်ပေးဖို့စားနေတဲ့မေတ္တာရက်ခံပါရစေ။နော်။ငါကိန်းငနဲ့လေးကိန်းငနဲ့သုံးကိန်းငနဲ့အကျိုးပေးမယ်။မြောက်ဖက်ကိုခရီးမထွက်နဲ့အနိယအဝိစအနိယအဝိစတန်နင်းငနဲ့ဝစ်စင်ချင်းကိုအိနာပတ်တာကလည်းဂယုဆိုင်ပေးမယ်။နေအိမ်မှာအတုံးအဆောင်မှာပြုလို့တဲ့ပစ္စည်းတွေဆုံးဖြတ်ပေးလိုက်ပါ။တန်နင်းငနဲ့သားသမီးများညောင်ပေမှာ22တခွက်ရေ3လောင်းပေးပေးပါလို့ဇာနေနဲ့ထုမြတ်တာရက်ခံပါရစေ။တန်နင်းငနဲ့သားသမီးများကိုစိတ်နှပြအားမှချမ်းသာတော်မူကြပါစေ။လူရင်းစန္ဒာများတလုံးတော်ဝပြေဝနိုင်ပါစေလို့ဆုံးမကောင်းဆုတောင်းမြတ်တာပို့တာနော်။တန်နင်းလာသားသမီးများခင်ဗျာ2020နဲ့လေခုနှစ်ခုနှစ်လပိုင်း16ရက်မှခုနှစ်လပိုင်း20နဲ့ဟလာရဲကြော်ကနေစပြီးသတိတော်နဲ့ထားမယ်31ရက်နှစ်ပတ်တာကာလမှာနည်းနည်းလေးငွေကြေးကိစ္စနဲ့ပတ်သက်တဲ့ပြဿနာပရိပခရင်ဆိုင်ဖြစ်ရှင်းရခင်ရှိတယ်ယုံပြင်ကာဏအမှုခင်းကြုံတွေ့ရမယ်လက်စဝါယာစသည်ဖြင့်မကုံသေးနာတွေကုံချမယ်မလိုလားတဲ့စိတ်ပူပန်မှုတွေကြုံတွေ့ရတတ်တယ်စေတနာတို့အချို့ကိစ္စရက်တွေမှာနော်တိုက်ခိုက်တာတဏှာဖြင့်မိမိကိုနင်းရှိတာမိမိစေတနာကိုစော်ကားပြုမှုတာယုံပြင်ကာဏအမှုခင်းကိစ္စရက်တွေနာမည်အလွဲသုံးစပြုတာယုံရောက်ခိုင်းရောက်ဖြည့်ရှင်းရတာမျိုးတွေကြုံတွေ့ရင်ဆိုင်ဖြည့်ရှင်းရခြင်းတွေရှိနေတယ်အထုကယူဆိုင်ပေးဖို့တရေပြုတ်ပေးဖို့ဇာအနေနဲ့မြတ်တာရက်ခံတယ်ပေါ့နော်ဂျာမိုင်းဇာတာဂျာမိုင်းမှာအစာအိမ်တို့နဲ့ပတ်သက်ပြီးကယူဆိုင်ရမယ်ခါစစ်ခါကြိုက်တာတို့အထုတတိထားပြရမယ်လက်မှတ်ရေးထုတ်စာရွက်စာတမ်းချုပ်ဆိုလုပ်ငန်းကိစ္စရက်တွေမှာအချို့သောကိစ္စတွေမှာအထုတလည်းအထုဂယုတဆိုင်တတိပြုတ်ပြီးတော့ဆောင်ရွက်ပေးပေးဖို့ဆောင်ရွက်ဖို့လိုအပ်တယ်စိတ်ပန်းလူပန်းပြရတတ်တယ်လူငွေပြသမကိစ္စရက်တွေဂယုဆိုင်မယ်အိမ်တော်ကြီးသိမြတ်တဲ့အိမ်တော်ကြီးသားရတယ်အိမ်တော်ကန်စာတာကောင်းမွန်မယ်စီးပွားစာတာတို့တိုးတက်အောင်မြင်မယ်ကောင်းကျိုးဒုက္ခအဖျားဖျားတို့ဖြစ်တွန်းမယ်နတ်နဲ့ကြောင်းမကြီးစာတာပိုင်ဂယုဆိုင်ပေးဖို့ဆရာမြတ်တာရက်ခံပါရစေနော်အယက်ဒေတာအဖြစ်မြောက်ကချမြောက်ပတ်ပိုင်းမြောက်ရဲ့ဆွန်ဆွန်သွားလာလောက်ကံပြုံးမှုတာမျိုးအထုကယူဆိုင်ပေးဖို့ဆာမေတ္တာရက်ခံပါရစေအတိုက်ခိုက်တို့နဲ့ပတ်သက်ပြီးမလုံလောက်အတ္တတွေကြုံတွေ့ရခြင်းရှိတယ်ဒါကြောင့်ကယူဆိုင်ပါသတိထားပေးပါလို့ဆာမေတ္တာရက်ခံတယ်ခင်ဗျာညောင်ပေမှာရေဖက်30လူပေးပါရေအဖက်30ကတ်လူပူဆောင်ပေးပါမကောင်းတဲ့အညမကောင်းတဲ့အမမကောင်းတဲ့ပယောဂတွေကျင်းသွားမယ်ဒ
ပယောကနောက်ဆက်တော့ကင်းစင်ဝေးပေးမယ်တန်နင်းကလေးသားသမီးတောက်ကြသားသမီးရာကိုရှောင်းမန္တလေးတဲ့လူမှုပြဿနာတွေစိတ်ရှုပ်စရာတွေကြောင့်ပြရတက်လို့အစအစအရာရာစားတော့သွားလာပြုံးမှုလောက်ကိုင်းတာကယူဆိုင်ပေးဖို့စာမြေတာရက်ခံပြားစေနော်အောင်မြင်မဲ့ဂုံတရင်ကြော်ဆောင်မဲ့စီးပွားခံတတ်မဲ့ကုသိုလ်ခံရေနာပတ်သက်ပြီးကောင်းစားမယ်မလိုလားတဲ့စိတ်ဆင်းရဲသောကစိတ်ချုပ်စရာတို့ကြောင့်တွေးရခြင်းရှိနေလို့ဇာအနေနဲ့အထုကယူဆိုင်တဲ့ခြင်းနဲ့တတိထားပေးပါလို့စာအထုမြတ်တာရခံပြားစေနော်အောင်မြင်မဲ့လုပ်ငန်းကိုင်းကစီးပွားရေနာပတ်သက်ပြီးကောင်းကျိုးတို့ဖြစ်စေမယ်စီးပွားခံတို့နဲ့ပတ်သက်ပြီးမကောင်းဒါကြောင့်အတတ်နိုင်တော့ကယူဆိုင်ပေးဖို့စာမြတ်တာရခံတယ်နော်ဆက်လက်ပြီးတော့အင်္ဂါသားသမီးများရဲ့ကံကြမ္မာကံစားတာဟော့စတိုင်းလေးကိုစာဆွေးနွေးဟောပြောပေးသားတယ်အင်္ဂါသားသမီးများရဲ့ကံကြမ္မာယာတိကျုံစိနက်ခတ်ယာတိကျုံနက်ခတ်တွေဆန်းဆက်တာအခိုက်မှာအင်္ဂါသားသမီးတွေအတွက်ငွေကြေးနဲ့ပတ်သက်တဲ့ဆုံးချုံမှုကိစ္စရပ်တွေကြုံတွေ့ရတတ်ခုနှစ်လပိုင်း16ရက်နဲ့31နှစ်ပတ်တကာလမှာငွေကြေးကိစ္စတည်ထားမယ်18 19 25အထုတည်ထားပေးမယ်ရောင်းကုန်ရပ်ပိုင်းတော့တော်တော်များများငွေကြေးကိစ္စတွေအဆင်ပြေမယ်ရောင်းကုန်ပစ္စည်းတွေဟာလားရင်းနဲ့နှုံးနှံထားတဲ့ကိစ္စရပ်တွေတိမ်းဆောင်းနေတဲ့ကိစ္စတွေတက်မှတ်သွားမယ်အဲ့ဩစရာဖြစ်စဉ်မျိုးနဲ့ကြုံပေးမယ်။နက်နဲ့သတိထားပေးရမှာနောက်ကြောထားထိုးတဲ့လူပုဂ္ဂိုလ်ရှိတယ်။အဲ့ဒါနက်နဲ့ကယူဆိုင်ပေးလိုက်။လူယုံထားလို့မရဘူး။ဒုက္ခပေးလာကြုံရတတ်တယ်။ဒီနာပတ်ကိုအထုကယူဆိုင်ရမယ်။စိတ်ပန်းလူပန်းဖြစ်ရတတ်တယ်။တကယ်ကိုအတွင်းများတတ်တယ်။စိတ်လူပန်းနေဖြစ်ရတတ်တဲ့အချိန်မျိုးလို့အင်္ဂါသားသမီးအထုကယူဆိုင်ပေးမှာ။မွေးလန်တော့အင်္ဂါဂျိုတောင်းတော့လကောက်ညောင်ပေးနိုင်တော့လကောက်ညောင်ပေးရှိရင်တော့လကောက်။ရေခွက်16ခွက်နောင်းလို့ပေးပေးပါ။ရှိုးတော်ရေကတ်လူကြီးနော်။ဒီ16ခွက်နောင်းလို့ပေးပေးပဲညောင်မင်းရှင်ရင်မှာအင်္ဂါကြုံမင်းကိုတော်လကောက်နောင်းလို့ပူဆော်ပေးပေးပါအညံ့အခိုက်တန့်ညံ့နေတဲ့မကောင်းတဲ့နောက်ဆက်ခင်မယ်ကျွန်တော်များပုံနဲ့တော်ပေးရင်စာရနိုင်ထုံးဤပေးအပ်တော်ဘေးရင်ရရစာတရတဆင်းစုတဆုအောင်ပါရုံချင်မှုနဲ့ဆောင်ရွက်တဲ့သူတော်ကောင်းကျိုးလာမယ်မိမိကိုဆောင်နေတဲ့တကွာနောက်ကောင်းတဲ့မြတ်နတ်တော်ကမှားဆောက်ဆောင်ချောက်မှာကောင်းကျိုးပြုမယ်တေချာယုံချစ်ချင်နောင်းလို့ပူဆော်ပေးပေးပါစာလီနဲ့မြတ်တာရက်ခံနိုင်တနက်လာသာသမီစံနေသားသမီးနဲ့တဟဆတ်တာမရှိမှန်ကဖျားတတ်တဲ့ဆတ်တူရှေရာအာမခံလုံငန်းစိပလောက်ကိုင်းတဲ့နေရာမှာအထုတလက်ကယူဆိုင်ပေးဖို့အထုတလက်သတိပြုပေးဖို့ဇာမေတ္တာရက်ခံများစေနော်ဒါလေးတစ်ချက်ကယူဆိုင်ပေးဖို့သတိပြုပေးဖို့ဇာမေတ္တာရက်ခံတာအောင်မြင်မဲ့ဂုံတရင်ကြော်ဆောင်မဲ့စိပကံကောင်းမယ်လုံငန်းရေးစာတာစိပစာတာကောင်းချို့ထုတ်ဖို့စိပကံကောင်းဖို့ဇာမြင့်တယ်နန်းနယ်လေးဒေါသစိတ်ကိုလည်းနဲ့ဇာထိန်းစေချင်တယ်စိတ်ကနဲ့နဲ့ဆတ်ကြောပလံများယောနကအင်္ဂါသားသမီးစာတာကမဟုတ်မခန့်စိတ်ဖြစ်တဲ့ပြဿနာတစ်ခုကိုလည်းငင်းဖြေရှင်းရတတ်မှစိတ်ချင်နဲ့တတ်တယ်။ဒါကြောင့်ဒေါသစိတ်ကလေးတွေစာထိန်းစိတ်ချင်တယ်။ပယောကတွေအဝင်မခန့်စေချင်ဘူးပေါ့ဗျာ။ဘာသာရေးပုံပေါ်တော့ပြည့်နေကုသိုလ်ကောင်းမှုတွေဆောင်ရွက်မဲ့ဆိုရင်အမတန်အမတန်ပေါ့မကောင်းတဲ့အကြောင်းတရားတွေဝေးပြီးတော့ကောင်းကျိုးတွေဖြစ်ထွန်းလာမယ်။ရုံရုံကြည်ကြည်ညောင်ကြီး16ခွက်သုံးလုံးပူဇော်ပေးပေးပါ။သုံးလုံးပြီးတော့နော်။အင်္ဂါသားသမီးများအားလုံးကိုစိတ်နဲ့ပြားချမ်းသာချမ်းသာတော်မူကြပါစေ။ဘုဒ္ဓဟူသားသမီးများကံကြမ္မာကံစားတာဆတ်ဆတ်တာအခိုက်မှာ2024ခုနှစ်ခုနှစ်လပိုင်းဂျွန်လိုင်က16ရက်မှဂျွန်လိုင်က31ရက်တော်တဲမှာရှေချော်လက်ချော်ထိကအနာတရားဖျက်ရတတ်တယ်။မတော်တဆမောင်းရဲလဲတာရှေချော်လဲတာထီမီတိုင်းမီခိုင်းမီတို့သတိထားရမယ်။ရှေစစ်လက်စစ်ရောင်နာတွေကြုံရတတ်တယ်ရံပတ်ရံခါမှာရံပတ်ရံခါခေါင်းအောင်ကောင်းခဲတို့နဲ့ပတ်သက်ပြီးသတိထားရမယ်။ငွေကြေးကိစ္စအောင်မြင်မယ်။အိမ်တော်ကြီးစားတာကောင်းတယ်။ဂျာမန်ကြီးစားတာမှာအစာအိမ်သတိထားရမယ်။အောင်အမှုမတော်ကြောင့်ရတတ်တယ်အရှိရဆွဆွအရှိပိုင်းမှာတွားရလာတာကယူဆိုင်အဝါရောင်အနီရောင်မွေးလေးပုတ်တော့ခုနှစ်ဝစ်ဆိုင်ချင်းစင်ချံပေးရမယ်တန်နင်းငယ်သားသမီးဂျာသာပရိသားသမီးရံကိုရှောင်ရမယ်တန်နင်းငယ်ဂျာသာပရိနဲ့တဟာစတာမတင်မမြဖြစ်ရတတ်တယ်အကျိုးပေးကိညာနဲ့အားဖြင့်ရှောင်ကိညာနဲ့နှိတ်ကိညာနဲ့တိတ်ကိညာနဲ့တို့အကျိုးပေးမယ်နန်းနယ်လေးစားနေတဲ့စားတာဆန်းဆက်တာဖရာတရားလို့ကိုပို့လို့မလိုလားအဖက်ညာညာနဲ့ခရီးသွားလာချင်းစင်ချံပေးရမယ်ဒါဆိုမှဇာတာကံလေးကအတော်အတာအသင့်အသင့်ကံကောင်းခြင်းဖြစ်မယ်။ဆိုးရမယ့်အချိန်လေးတွေထိမ့်သိမ့်နေတာဖြစ်ပါမယ်။မိမိနိစ္စရာဖရာဇေတီမှာမိမိနဲ့နိစ္စရာဖရာဇေတီမှာညောင်ပင်တော်လကောက်ဘုဒ္ဓခုကြောင့်မင်းတော်လကောက်ရေဖတ်တော်နော်ရေချိုးတော်22ခုနှစ်ဖက်လောင်းလို့ပူဆော်ပေးပေးပါဖက်ချီဖက်သေးပါနာမနော်ရေဘုံတပုံကနေပြီးတော့ရေတွတ်ပြီးတော့လောင်းလို့ပူဆော်ဆူတောင်းပေးပေးမယ်။ဒါဆိုရင်အကျန်းစီရေဝက်ချက်တွေအောင်မြင်မယ်ဒီတပတ်အတော်တည်းမှာဘေးကြနာကြအခက်ခဲပြပြမှာ။နောက်စိတ်ပန်းလူပန်းဖြစ်နေရတာစိတ်ပူပန်စရာကိစ္စရတယ်ဆောဆောသွားတယ်။အိမ်မှာပစ္စည်းပစ္စအပျက်စီမလိုလားတဲ့အသုံးဆောင်ပစ္စည်းပစ္စရှင့်လဲဆုံးပြတ်ပေးပေးပါ။တူရကောင်နတ်ကောင်မှားမယ်ကောင်းကျိုးထုတ်မယ်အိမ်မှာထုတ်အိမ်မှာကောင်းနေတာမယ်။အဘားတို့စောင့်ကြောက်ခြင်းခံရမယ်ဘုဒ္ဓဟူသားသမီးများအိမ်နာပတ်တကာလကံထုတ်မယ်။ရုံရုံကြည်ကြည်ကျွန်တော်ကပုံနဲ့တော်ပြီးစာပြန်လာတော့ညွန်ကြားတော့ညောင်ရီသုံးလုံးရတရားလေးကိုမပြတ်မခွတ်ဆောင်ရပေးပါဒါဆိုရင်ကံထုညာထုမှာဥသောကံတော့ကောင်းမှုလိုက်တယ်
မင်္ဂလာပါဗုဒ္ဓဟူသားသမီးကိုစိတ်မြတ်စွာကြားမှချတော်အောင်ကြားပါမယ်ဆက်လက်ပြီးတော့စာအနေနဲ့ဆွေးနွေးဟောပြောပေးမယ့်နေနဲ့လေးကဇာတာပရိသသမီးများပဲဖြစ်ပါတယ်မင်္ဂလာပါဇာတာပရိသသမီးကနာ2024ခုနှစ်လပိုင်း16ရက်မှခုနှစ်လပိုင်း31ရက်နှစ်ပတ်တကာလမှာ78စကု20ခရူးစိုက်ပြီးမှ20ရက်ဟောပတ်မှာအစစအရာပြေးလည်မယ်နိုင်နေလေးခရူးစိုက်ပေးရမှာမမျောနေပဲသမီးစားရေကိစ္စပေါ်တက်တယ်သားသမီးရေကိစ္စဖြစ်ရှင်းရတတ်တယ်သားရေသမီးတို့နဲ့ပတ်သက်တဲ့သားရေသမီးရေတို့နဲ့ပတ်သက်တဲ့ကိစ္စတွေထို့ရုံးနဲ့ပတ်သက်တဲ့နောက်ဆက်တွဲပြဿနာငွေကြေးကိစ္စအရှုံးအရှင်းရုံမြင့်ကဏ္ဍပြဿနာတို့ဖြစ်ရှင်းရခြင်းရှိနေတယ်ခရူးဆိုင်ပေးပါတနင်္လာသားသမီးတနင်္ဂနွေသားသမီးတို့နဲ့တဟာစတာမရှိမငန်တို့ဖြစ်ရတတ်တယ်ငွေကြေးရှင်းကငွေကြေးပြဿနာမလုံလန်းအတာတွေပေါပေါတတ်တဲ့နာမည်အလွဲသုံးစားမျိုးတွေခရူးဆိုင်ပေးရမယ်ဇာတာပရိသားသမီးကံကြမ္မာကံကောင်းစေမှာက20ရက်ကြောင့်ငွေကြေးကိစ္စရက်တည်တည်တတ်တတ်အောင်ပါဝါဆိုလာပြီကြောင့်ဂျာတာပရိသသမီးများတို့အသက်ရှုခွဲစိတ်ချမ်းသာခွဲဘေးကျန်းမကျအခက်ခဲပြေလည်မယ်အကောင်းကျိုးတို့ထုတ်မယ်နည်းနည်းလေးစိတ်ပန်းလူပန်းဖြစ်ရတတ်တယ်အာမခံသက်သိလိုက်ငမ်းမှန်ရေးထုတ်ရုံငင်းကဏကိစ္စရက်တည်အထုနဲ့နဲ့တတိထားရမယ်မလိုလားအတက်ပြဿနာတွေဖြစ်ရှင်းရခြင်းရှိနေတယ်ဂယုဆိုင်ပေးပါအနောက်မြောက်အနောက်ဖက်ညာညာနဲ့ခရီးမထွက်ကောက်ဝင်နေကြတာပြင်းနေတတ်တတ်လို့ဆက်ကုသကောင်းမှုတွေကုသပြုတ်ကုသကံတွေထူးခြားမယ်။နည်းနည်းလေးနေဆက်ရဖရဇေတီမှာဝင်နေတော့ကြာတာပြင်းတို့တောင်းလိုက်တော့လကောက်ညောင်ပင်ချင်းရင်လိုက်တော့လကောက်ရေခွက်ဆက်တက်ခွက်လောင်းလို့ပူဆောင်ပေးပေးပါ။ရှိုးတော်ဖြစ်စေဟာလားညောင်ပင်ချင်းရင်မှာဖြစ်စေရေခွက်ဆက်တက်ခွက်လောင်းလို့ပေးပေးပါလို့ဆက်မေတ္တာရက်ခံပါရစေ။ကြာတာပြင်းသားသမီးကိုစိတ်ညပြချမ်းသာချမ်းသာပါစေလို့ရင်စာတာပြေးဝပါစေ။သာသာပရိသသမြအလဲပြီးတော့တောက်ကြသသမြကံကြမှာကိုဆက်လက်ဆွေးနွေးဟောပြောပေးတော့တောက်ကြသသမြကနာ2020လေးခုနှစ်ခုနှစ်လပိုင်း16ရက်နဲ့ခုနှစ်လပိုင်းဇွန်လ31ရက်နှစ်ပတ်တကာလမှာဝန်သားစွာတင်းစားတာကြားရမယ်မမျောနယ်ပတ်မတ်တမဖက်ခံစားမဲ့ပေါက်တတ်မယ်ကုသကံကောင်းမှနည်းနည်းလေးစားတာလေးကနည်းနည်းလေးဒေါ်မဲဆိုလို့ရှိရင်ဘာကုန်ခံဒီမှာကက်ကက်ခက်လေးတန်ကောင်းစေမယ်ဒီလားကနည်းနည်းစာတတိသွားတတိတတိထားရမယ်အဖြတ်စည်းတွေကြုံရတဲ့အချိန်ထမ်းမှရောင်းနေတဲ့အချိန်ဒါပဲမှကံကြမ္မာကမျက်နှာပါပေးမယ်ဖရာတရားကိုတော့လည်းနဲ့လုပ်ပေးလိုက်နော်ဗတိစိတ်တာအတိတ်ထဝင်ပေးတာနော်ပုံစံကောင်းမှုဆောင်ရွက်တာတက်ကြီးရွယ်ဦးလူပုဂ္ဂိုလ်တို့ကိုကြည့်ရှုစောင့်ချောက်ပေးပေးတာနော်ပြောမဆိုရိုးသေးလေးစားပေးတာဒါဆိုရင်ကံကြမ္မာကြိုးဆိုးတွေနဲ့နဲ့ဝေးစေမယ်ဟန်တာဖြစ်စေမယ်ကုသကံလေးတွေတောင်းမလာမယ်တောက်ကြသားသမီးများစိတ်ပျော့ပျော့ဖိုးပျော့ပျော့နေထိုင်တတ်တဲ့အမှုပညာစာပေလူရှင်ကိတာဝါသနာဖုံနေသူတွေပါတို့ဓမ္မပေါ်မှာလည်းမတရားလုပ်တတ်တဲ့သူတွေမဟုတ်ဘူးစိတ်ပျော့ပျော့ဖိုးပျော့ပျော့နေတတ်တဲ့ဟာလားအမှုပညာဝါသနာထုံနဲ့ရုပ်ချင်းစာပေကိတာကိုလိုက်စားတဲ့ဒါကြောင့်တောက်ကြသားသမီးများတို့စိတ်တရားတော့အဖြစ်မှတ်ခံစေချင်ဘူးဒီနောက်ဘက်မှာနည်းနည်းလေးအိမ်တော်ကြီးပြိပကားတွေဖြစ်တတ်တဲ့လင်တကွက်မရတတ်ပဲတဲ့ဥပတ်တော်ဥဆွဆွယုံမဲ့ဖဲတာမလိုလားအတက်ကတ္တနာကိစ္စတွေဒီနပတ်တခါလာနဲ့စိတ်ထိန်းသိပေးပါဆရာမင်းနဲ့မြတ်တော်ရက်ခံပြားစိတ်နော်ခရုစိုက်ပေးရမှာကအရှိရဲ့ဆုဆုအရှိမြောက်ဖက်မလိုလားအတ္တတွေမဖြစ်အောင်သွားတာလာတာစင်ချင်ပေးပေးမယ်ကံကောင်းရင်ဘာဆိုလားပြည့်ကြော်တာနဲ့တကူချီပေးရခုရမယ်ကုသကံတို့တမုံထုမယ်ဂျာမန်ရေးစာတာမှာခရုစိုက်ပေးရမှာကဂျာမန်ရေးပိုင်းမှာတတိပြုပေးရမှာချောင်းဆိုးရင်ချက်ဖြားနာကိုက်ခဲအထုခရုစိုက်မညော်လင်ပဲနဲ့ပြုံဆိုင်ဖြားနာပေးအရာလဲသွားတာချစ်တဲ့တတဲ့စီယုံစေကစီဝါကူတောင်းခံရကိန်းနေရှိနေတယ်ဒါလေးကအထုကကျိုးဆိုင်တဲ့ကြတယ်ဝင်းနဲ့တော့တောက်ကြကြိုးတောင်းလိုက်တော့၎င်းညောင်ပင်ချင်းလိုက်တော့၎င်းရေရှိုးတော့ညောင်ပင်၃လောင်းကြီး78ခွက်လို့ပေးပါ78ခွက်မပြတ်မခွက်လို့ပေးပါနှစ်ကိန်းကနဲ့၈ကိန်းကနဲ့၃ညာကိန်းကနဲ့အကျိုးပေးပါကုသကတမှုထူးစေတောက်ကြသားသမီးလိုရင်စာတာပြေဝကြပါစေဆက်လက်ပြီးတော့စနေသားသမီးများကံကြမှာကံစာတာဟော့စတန်လေးကိုဟောပြောပေးပေးပါစနေသားသမီးကလည်း2024ခုနှစ်ခုနှစ်လပိုင်းဇွန်လ16ရက်မှ32ရက်အတောအတွင်းမှာစနေသားသမီးတဲ့မောင်မြောင်လင်ဘက်နဲ့မတ်တမဖက်နဲ့စီးပွားရေးပွဲစားအင်ချန်နေရောင်းကုန်ပစ္စည်းကိစ္စရက်တွေအောင်မယ်စောင့်လို့ရင်းနဲ့ပတ်သက်တဲ့ကိစ္စရက်တွေလည်းအောင်ရမယ်တင်တာအောင်တာတနည်းအားဖြင့်ရှယ်ယာလုပ်ငန်းကိစ္စရက်တွေအောင်မြင်တာအကျိုးအမြတ်အကျိုးအသိအပွင့်တို့ခံစားရပြီးရှိနေတယ်ခွန်လာပိုင်25ရက်နဲ့30တဲ့အတော်အတွင်းမှာငွေကန်ထုမယ်စီးပွားကန်တက်မယ်ကန်ကောင်းရမယ်အိမ်တော်ကြီးအသိမြတ်မယ်သမီးစားကြီးအောင်မယ်တတိထားရမှမိတ်ဆွေအချင်းချင်းကြမှာရံပွားတော့အမျက်ဒေါသဖတ်တယ်အဲ့ဒီကိစ္စရက်တော့လည်းတတိထားမယ်နားလည်းမှုလွဲမှာတော့စကားရှိတင်ဖြစ်သွားတာမိတ်ဆွေရင်းကနေရန်သူဖြစ်တဲ့အနေထားတွေမပေါ်ပေါက်အောင်ပြုစိုက်ပေးဖို့ကျွန်တော်များပုံနဲ့တော်ပြီးစာရမ်းနိုင်ထုမှမေတ္တာရက်ကပြားစေဂျာမားရေးကဏ္ဍဂျာမားရေးအကန့်ကဏ္ဍမှာရှိတော့
ထိကအနာတရားသတိထားမယ်လျှော်လဲတာထိကအနာတရားဖြစ်တာတိုင်းနေခိုင်းနေသွားတာဝင်တိုက်ခံလိုက်ရတာဇပိဆိုင်ကကားရင်ပုတ်တိုက်သွားတာတွေလျှော်လဲထိကအနာတရားရှေးမြတ်သွားတာဟလာကြောက်ပတ်တီစီးရတာထိကတိုင်ရသွေးထွက်တိုင်ယူတွေနော်အကျော်တွေဒါကြောင့်ရှေးတော့ဘဲရှေးညာရှေးအတုကကျူးဆိုင်ပေးဖို့စနေသားသမီးမေတ္တာရက်ခဗျာစီမိမိနဲ့နေဆက်တဲ့ဘုရားစေတင်တော့၎င်းညောင်ပင်ရှိနေတာ၎င်းနော်နောင်လူစောတော့ရေခွက်သုံးဆက်နဲ့နှစ်ခွက်နောင်လူခုဆိုပေးရမယ်ခွက်ကြီးခွက်သေးပန္နမတခုခုတင်းမြတ်တဲ့မူပမာနခွက်ကလေးနဲ့နောင်လူပြီးတော့ခုဆိုပေးပေးပါသုံးဆက်နဲ့နှစ်ခွက်တည်းဂျိုးဆိုးဂျုံညမကောင်းတော့အမောပြောကပြန်ခုနှစ်နှစ်ခုနှစ်နာတော့ခုနှစ်ရသားသမီးခဏနတ်ပတ်တာကံကြမ္မာကံစားတာဟောစတာအချင်းကြုံများဟောပြောပြီးတော့ခါမှာမိမိရဲ့ကံကြမ္မာကံစားတာသီလို့တာဆွေးနွေးလို့တာမိညာလို့တာများရှိခဲ့ရင်ဆရာရဲ့ဖုန်းနံပါတ်၃ညကို၄ကြည်ပဲ၅လုံး၄၄၄၅လုံး၃ည၃ည၄ခွန်ခွန်ကြည်ပဲ၅လုံးခွန်၅လုံး၆နှစ်တင်၅လို့ဖြစ်ဆရာကိုတရားဆက်သွက်မိညာနိုင်ပါတယ်ဆရာရဲ့နေရလိမ့်စာကရန်ကုန်တာကိတာကြောက်တိုင်မတ်တိုင်းကပိတမတ်ကကြည်ရဲ့ဖေးအေးစေဒီလားထပ်မှာတိုင်နာပတ်နေရနဲ့ကုန်မြင်းကြီးတစ်ဖက်ဖြစ်ပါလေခွန်နဲ့ခွန်နဲ့တော့ခွန်ရသားသမီးအားလုံးကိုယ်စိတ်နှပြအားမှချမ်းသာတော်မူကြပါစေ။လိုရင်းစံတာများတလုံးတဝပြေဝနိုင်ကြပါစေ။အားမှချမ်းသာတော်မူကြပါစေ။ဆက်လက်ပြီးတော့လာပြည့်ရတရားများတဲ့စံနှံပြီးတော့နောက်ရက်မှာထမ်းမှန်တွင်ထုတ်ပေးပေးမယ်။အလားပုံရပိုင်းမှာခုနှစ်လပိုင်း25ရက်နောက်ပိုင်းကာလမှာရှင်းလပိုင်းဩဂတ်စ်လတလတ်ကံကြမ္မာရဲ့ကောင်းခြင်းဆိုခြင်းဂျိုစီဂျုံနေတို့အရာတင်ပြပေးပေးမယ်။ကျွန်တော်များကံကြမ္မာကံစားတော်ဟောစတာနဲ့ပတ်သက်၍ကောင်းတိစိုးတိစာတော်၎င်းဖုံးဆက်ခြင်းတော်၎င်းမဆိတ်ပိုးခြင်းတော်၎င်းကောင်းတိစိုးတိဝေဖန်ပိုင်းချပြောကြဆိုကြသူများအားလုံးကိုလည်းအိညာကနေလက်ဆက်ပြမှု၍ရှေခိုးကတော့မေတ္တာပို့သအပ်ပါလေနော်တချို့ချိန်နေတတ်တဲ့လူပုဂ္ဂိုလ်ရှိတယ်အချို့မချိန်နေတတ်တဲ့ပုဂ္ဂိုလ်လည်းရှိတယ်အချို့လူပုဂ္ဂိုလ်တွေဟာတိုက်ဆိုင်မှုရှိမယ်တချို့ကချိန်နေချင်းရှိမယ်မချိန်နေချင်းရှိမယ်ပောက်ပွဲမှုတွေလည်းရှိမယ်အမျိုးစုံတော်လူပုဂ္ဂိုလ်များကျွန်တော်ရဲ့ဟောပြောချက်တို့နဲ့ပတ်သက်ပြီးစိတ်ဆန္ဒဟုတ်လားစိတ်ဆက်လို့ဆန္ဒပစုံတရားများဖြစ်ခဲ့ရတဲ့ဒီများကလည်းဆက်နေတောင်းမှတရားစီကျွန်တော်ရဲ့လိုအပ်ချက်ညံဖြစ်ချက်ဆိုပြီးတော့တာမပေးပေးပါเนาะတချို့ကြတော့ကေမန်လို့လည်းဆက်သွယ်လာတာရှိတယ်တချို့ကြတော့လည်းတကယ်ပေါ်လာရောက်ဟောကမှာတည်းရညံ့ညံ့ပေါ်တွေ့ဆွေးနွေးမိမြတ်နေကြတာရှိတယ်ဂုံကြက်တဲ့လူကြီးလူကောင်လူအကောင်လူအပေါင်းတို့ကိုလည်းဆက်နေနေချေဖို့တံပါတယ်เนาะမြေတိခုနှစ်နှစ်ခုနှစ်ရသားသမီးများမဆိုးကောင်းတည်ဆိုးတည်နှစ်ဖြာတော့ကိစ္စရများเนาะမိမိတက်လာရောက်ကျွန်တော်များပုံတော့တော်ပြီးစာရမယ်တွန်းတဲ့အချိန်လေးပြီးနိုင်မဆိုင်လာရောက်ဆွေးနွေးမိမိနိုင်ပါတယ်မန္တန်9နိုင်ပါညနေ9နိုင်ရေးချိန်ဆွေးနွေးဟောပြောပေးလိုက်ရနေဆိုင်နဲ့ရှိပါတယ်ဇာထကြိုတင်ပုတ်ကင်အနေနဲ့အရက်ကကနေဖုံးစရင်ပေးသွင်းပြီးတဲ့ဟောပြောပေးလိုက်ရှိပါတယ်အနေနဲ့အရင်ရက်များမိမှန်ကြသောမိတ်ဆွေများအားလုံးညပူတော်ကားတော့တောက်ဦးနိုင်ရင်1000ကျပ်ကေပေးဝေပေးတော့ဖြင့်ပေးရှိပြီးတော့မိမြနိုင်ကြပါတယ်ခွန်ရသားများအားလုံးကျမ်းမှချမ်းသာတော်ကြပါစေ။လူရင်းစာတာများတလုံးတော်ပြေဝါကြပါစေ။ကျမ်းမှချမ်းသာကြပါစေ။တို့အထုဆုံးမကောင်ဆုတောင်းမေတ္တာပို့သပါလေ။မင်္ဂလာပါ။ဥဒ္ဓလာဤကိုညကိုအမြားရရေးပစေတော်ဘုသောရေဤဘာနုသီလာဒုရသတိမှုကြီးစေတော်။အားလုံးကြရမြအမြအမြအမြယူတော်မူရဘာကုံလောသာဒုသာဒုသာဒုအားလုံးကြရမြအမြအမြအမြယူတော်မူကြဘာကုံတော်သာဒုသာဒုသာဒုအားလုံးကြရမြအမြအမြအမြယူတော်မူကြဘာကုံတော်သာဒုသာဒုသာဒုအမြကြသည်ဘုရားတော်ကိုယ်စင်တပါကျမ်းမာကြရချမ်းသာကြရခြင်းကြပါသည်ရောအန္တရာယ်ခတ်သိမ်းပြီးခတ်သိမ်းခြင်းကြပါသည်ရောစိတ်တော်တိုင်းကိုပါလူရာဆန္ဒပြီးဝနိုင်ကြပါသည်ရောအားလုံးကြမ်းမာကြ